ကွာနားလေအောင်ပါလားဆိုရင်ကွာအဝိမမန်ထုတ်မှာရုပ်ကြည်ပါမမန်ပါမမန်ပါမမန်ပါပြောတယ်ဝိမဆိုင်အိမ်တော်တက်ဘူးလို့ပြောတာပေါ့တေတချင်းနားထောင်တာပုံမမန်ရင်တင်ပြဆိုရင်လည်းအမားပဲပြန်တော့အဲဟုတ်ပါဒါကြောင့်တေချာနားထောင်နားထောင်ပြီးရင်အဲ့အဲ့လို့ဆိုဒါကြောင့်တချင်းဆိုတာမားရတယ်ဆိုတော့နားထောင်တာနားမထောင်ဘူးဆိုတော့ဟုတ်ဒါဆိုရင်ဝိမဆိုင်အိမ်တော်တက်ဘူးလို့ပြောတာပေါ့တေတချင်းနားထော
Time.
time to get it done, but then it goes easy on me when she. Easy on me when she died. She is at the mom. Hello, but then you leave up, Jan, baby. Lose Surava. วิชิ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 วิ
ဝိညာဉ်ကိုဖန်ဆင်းရတဲ့ရည်ရွယ်ချက်နောက်တစ်ခုမြေကြီးပေါ်မှာလူကိုဘုရားသခင်ထားရတဲ့အကျံစီရည်ရွယ်ချက်နောက်တစ်ခုထာဝရကာလတိတိုင်အောင်လူကိုဘုရားသခင်ရည်ရွယ်တဲ့ရည်ရွယ်ချက်ဒါနိယာမေအခုပြောမယ့်အရာယေကြီးတယ်လို့ပြောတယ်ဒါကိုသင်နားလည်မှာမြေကြီးပေါ်မှာသင်ဘယ်လိုအသက်ရှင်ရမလဲဆိုတာကိုနားလည်တာဟုတ်ပြီနော်ကြည့်ပါဦးဒါဆိုရင်ဘာဘာဦးကျန်ခန်းကြီးတက်ကနေခန်းကြီ
ကျန်လာမိကြည့်ပါလေဒီတက္ကသိုလ်ဘုရားတွေပါလေကာညီတက္ကနေ50ရှိပါလေနောက်တစ်ချိန်လဲ50ရှိခွန်းလို့ဇာတ်ရွှေရှင်းတင်တာပို့လို့ဟုတ်ကဲ့ကာညီတက္ကနေနောက်တစ်ချိန်လဲ50ကဲဒါဆိုရင်မေးဖို့တခုမေးကြပါဘာဦးချမ်းမတိုင်ခင်မှာရေးတဲ့အချိန်စောတဲ့ချမ်းရှိတာဒီလိုနော်ဒါလားရှိလားရှိလားရှိလား ရှိဘူးလို့မပြောနဲ့မသိဘူးလို့ပြောဘူးဒါမသိဘူးချိရအဖြစ်အပျက်ကတော့ဘာဝုချမ်းကဆောတယ်ဒါပေမဲ့ရေးတဲ့အချိန်ပဲဆောနေတာရေးတဲ့အချိန်ကယောဘဝတ္ထုကဆောတာယောဘဝတ္ထုယောဘဝတ္ထုရေးတဲ့အချိန်ကဘာဝုချမ်းကိုမောရှိရေးတဲ့အချိန်ကဘူးပြီးဆောတယ်ကဲယောဘဝတ္ထုကခန်းကြီးတက်တာတော့လာကြဟန်ဒီကတော့လန်ကြည့်ပါဘာဝုကဘူးကြီးချာရှာကြည့် ယောဘဝတ္ထုကံကြီးတက်ကနေဒီစီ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 နေဟမ်ဒီကြလားဒီကြလားဒီစနေဒီဟုတ်တယ်နေ့တည်ရှိပါတယ်အဲ့တော့ကြည့်ဘုရားသခင်လူကိုယ်ကြီးချိမှာထားရတဲ့အကျင့်စီရဲ့အကျင့်နောက်တစ်ခုဝိညာဉ်ကိုဘုရားသခင်ထည့်ထားရတဲ့အကျင့်စီရဲ့အကျင့်နောက်တစ်ခု ထာဝရကာလတိတိုင်အောင်လူကဘယ်လိုအသက်ရှင်ရမှာလဲဆိုတဲ့ရည်ရွယ်ချက်ကိုဘာဝုကျမ်းထက်ရေးတဲ့အချိန်ဆိုတဲ့ယောဘဝတ္ထုထဲမှာပါမယ်ထင်လားထင်လားထင်လား
ဘာလို့ကျန်ခန်းကြီးတက်ကနေ90တိမအောင်ပါမယ်ခင်ဗျာပါနိုင်ပါလေပါနိုင်ပါလေဟုတ်ကဲ့ဒါဆိုရင်အဲ့တော့နောက်များချက်မှပြန်ဖတ်ကြည့်ဘုရားသခင်ဒီကြီးပေါ်မှာဒီကိုဘာကြောင့်ထားလဲဆိုတော့ဒါမဲ့ကြည့်နော်ရှင်တို့ဘုရားဆောင်မူခွာကြလို့ဒီကြီးကိုပြည့်စုံ၍နိုင်ကြတော့ပြည်ငါတို့ဘုရားဘုရားငင့်တို့ဘုရားတက်ရှင်မျိုးမှာလှူရှာတဲ့ပြိဿာပေါင်းတို့ကအဆူကြစီကိုမိတ်တော်ရှိသူတို့ကိ
ဒီကနေ့မှာဘုရားပုံတရားနဲ့ဒီဖန်ဆင်းတဲ့ဆိုတာကိုတပည့်ဒီပြည့်ရဲ့26မှာဘုရားကမြတ်ပြောစွာဝေဖော်ခဲ့ဒါဆိုရင်မြတ်ပြောစွာဝေဖော်တာတစ်ခုတည်းကဘုရားရဲ့ဒီကြီးပုံမှာဒီလိုထားတဲ့အကြံစီကိုပြောလို့ရပါဘူးမြတ်ပါဘုရားရပါလားမြတ်ပါဒါဆိုရင်ဒီအကြောင်းအရာကိုနားလည်ဖို့ဘေးကုန်းလေးတစ်ခုကိုစဉ်းစားကြည့်စဉ်းစားတော့စဉ်းစားခိုင်းတာပြီးမှဖြစ်ပြီပြည့်ညတ်တရားဆိုတာပါ
내 탑이요 총은 비냐수라 가 수마 비네노 알아 가래 고슈구 바가 가래 총 비다도 나 가래요 비냐수라 가오나 아멘 비자노 비냐수라 가오나 아멘 가오나 아멘 수자 봐 바사사 제 바사사 제 ကုန်ကြိုက်တယ်ဟုတ်ကြိုက်တယ်သူကိုတင့်ရတရားကပညာကိုဘာမှမဆောင်ကောင်းလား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 ကောင်းဆိုတော့အဲ့ဒါနည်းနည်းကြည့်ပါဆိုတော့ကျွန်တော်ကဘောက်ကြိုက်ဘောက်ကြိုက်တဲ့ကျွန်တော်ကိုပညာတရားကပညာနင်းဘောက်ဆာရကောင်းလားကောင်းလားကောင်းလားမင်းရောကောင်းတယ်ဒါဘောက်ဆာသွေးတွူးနိုင်တယ်ဟုတ်ပြီနော်ဒါဘောက်ဆာဆာရမြန်အချင်းတန်းငယ်အိမ်တော်ပြန်သွားနိုင်တယ်အဲ့တော့နေသားအဲ့လိုဖြစ်နေ
Pinya ka kaung la? Kaung me. Da mae khan ya de lu twa kaung la ni. Ma kaung. Okay, lai so ba. Pinya do di. Pinya do. Tan shin tin. Tan shin. Chaung mat chin. Kaung mya chin shi do bi. Kaung mya chin shi. Yo ma ora sa khan ji khune a nge san ne ma shi. Pinya so ra kaung la? Kaung la. Kaung de. Kaung khu we chan sa yut pya de tu sin sa ni. Pinya do so ra tan shin ne chaung mat de kaung mya de tabo shi de lu yo ma ora sa de ma. Yo ka. Ka na so yin ye chi. အဲ့တော့ပထမဆုံးပြည့်ညတ်ကိုလူကိုဘုရားနဲ့ပဲလုံးဝပြီးတယ်။ဘောဘုရားမှာဘောဘုရားမှာငင်းတယ်။အဲ့ဒါနဲ့ဒီဘောပြီးတယ်။ခံစည်းရတိကိုမဆိုင်ရတူတောင်းမကောင်းသိကြရဘူး။အဲ့ဒါဘုသူနဲ့ဆိုင်နေတယ်။အာရနဲ့ဘုရားအတွက်ဆိုင်နေတဲ့ညတ်။ဒါပေမဲ့ဖယားသခင်ရဲ့လူကြီးကြီးပေါ်မှာလူအပေါင်းနဲ့ဆိုင်နေတဲ့ညတ်ပဲကျွန်တော်။ ဒီလားဖမေဘလောက်မှာပြရလဲ။ဒါတော့ဆိုဘောပေါ့။ဖမေ20အငယ်3ကိုကြည့်။ဟုတ်ကဲ့။ဖမေ20အငယ်3။ဒီဘက်ပါ။ဒူဒူပတ်စီတယ်နဲ့ဒီ3။ အာမရပါချာသောဘုရားကိုကိုယ်ွယ်နေစံကိုယ်ရောက်ရရပြရတယ်။ဒါပဲ။အာမရပါချာသောဘုရားကိုဘာလုံးနေလဲ။ဘုရားကိုယ်ွယ်နေ။အဲ့ဒါဒီဒီပညတ်တော်7ပါးရဲ့ဘယ်နှခုမြောက်ပညတ်။တခုလိုပြောလိုက်ပထမဆုံးပညတ်။ဘာပညတ်လဲ။ပထမဆုံးပညတ်။ဘယ်လိုပညတ်လဲ။ပထမဆုံးပညတ်။ကဲပထမဆုံးပညတ်ကိုလူကိုဘုရားသခင်ပေးလိုက်ဘာကြောင့်လဲ။ အမှန်တရားသောဘုရားကိုမကိုးကွယ်နဲ့လို့ပြောလိုက်ဘုရားကဲလဲဆိုတာပညတ်ဆိုတာပညတ်ဆိုတာပညတ်တော်ဆိုတာပညတ်တော်ဘုရားရဲ့စံချင်းဖြစ်တယ်ဘုရားရဲ့စံချင်းကောင်းလားကောင်းလားကောင်းလားတန်ရှင်းလားတန်ရှင်းလားဖြောင့်မတ်လားဖြောင့်မတ်လားဒါပေမဲ့ပြဿနာကဖြောင့်မတ်တဲ့တန်ရှင်းနဲ့ကောင်းမြတ်တဲ့ပညတ်ကိုလူကမကျင့်နိုင်ရခြင်းသည်လူကမတန်ရှင်းဘူးလူကမဖြောင့်မတ်ဘူးလူကမကောင်းမြတ်ဘူး
다음에 마지막 우선배야는 예산제 나루쿠 에소바 니냐도수가 유보가 배야는 다레 시외제든 예제든 나빠띠 배야는 이도야는 요리 아로모 오피셜보 대여위진야 라띠 나빠띠 차가 아마라 차가비야 우고르고 야레나산네고
Yari nesan ni. Syair ayat kan belum. Yari nesan ni. Nau semua sih. Jangan tahu nau semua. Nau semua lalai. Pi apa pun tak lalai. Cuyau pun pi dua lalai. Pi. Okay. Abi. Yari nesan ni ni sih ni guru buku pasti. Lucifer, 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 Lucifer,
ตะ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 
Kau bawa ngah cipa aja. Yesus dah mana ni tu orang tua. Kami sarah macam tu balut sudah ada. Kami hengo. Unyi mina show. Kami kira cipa bidal. No cipa bidal. Unyi mina show. Kalau dia mau balik sejauh. Cuma dia juga tu sejauh dia tu tu cuma sejauh dia tu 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 macam dia. So kau nak ni dia mau balik sejauh ni alam Yesus nama. Cuma dia juga sejauh macam cipa. สิ่งที่เราได้พบไปในงานสิ่งเดียวนี้เป็นชาเนี่ยจริงหรอเต็งหาปงเดจันมันพี่นี่ปงเดจันเนี่ยอันนี้พี่นี่เลยส่วนนั้นเดี๋ยวเพื่อนซีตีสาวกอันมันพี่นี่นั่นสู้กิจใจจะรู้ละรู้รู้เพื่อนที่มาพี่เราไม่ตีเราอีสิเว่ยเข้าไปเนาะทำไปไหมนั่นสู้กับอีวาสิบุลาบุลาอีนั่นสายเอกามันไม่ตีบุลูกเจ้าละเจ้าหนึ่งเนี่ยเอกามันที่ยามีมุ่งสายเปียร์เลยดูว่าทำไปเลยเกิดอะไรขึ้นในมีกงา ดูสิค่ะสุเรนัสสุบะสานะกะตัวตุมันอยู่ในเนี่ยตาพิลูอยู่ในตัวตุสังดูว่าตุมีมียาวละดูเนี่ยตัวตุมีสานะเนี่ยตัวตุมีมียาวละแล้วมันอยู่ดูว่าตัวตุมีนี่มาสานะนี่นะนี่มาพิลูติเอาออกมาเก๋จ้าทำอะไรไปอ่ะอิชายะ อิชายะนาเกติจันไอสัลีเกสันเนกาลิสัลีอิชานาเกติจันกันอิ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 สัลีเกสันเนกาลิสัลี
ဒီလိုတော့ဘုရားကဲ့သို့အာမင်ယေဟုစိတ်ချန်ရှိပြီ။အဲ့ဒါဆိုရင်ဘုရားဟာဒီတော့မပြောတော့။ဒီနေရာမှာသူကခေါင်းစဉ်တက်ထားတဲ့အိုးနဲ့တက်တာဘုရားဖြစ်ခြင်း။အဲ့ဒီကိုပြောနေတာလေဆိုရင်အနတ္တဘုရားကျေလို့ပြောရင်ပုဂ္ဂိုလ်နှစ်ယောက်ရှိတယ်။အရင်တော့ကလူစီပါ။အခုယေရှုခရစ်တော်ကိုနဲ့တက်တာဘုရားကျေလို့လည်းခေါ်တယ်မောရင်းစတာ။အဲ့တော့ဒီနေရာမှာပြောနေတာလူစီပါကိုပြောနေတာ။ဟုတ်
야게도 야게 니구 세이잔 시우 세이잔 시우 그리고 누구 쳐라 아미야 정도 야게도 니젠데 소라 바레 야도 피치네 소라 바레 เนี่ยโดนเปียเกตุงานนี่ดิโดนเปียวล่ะเออลูซิฟาจะซินลายะได้จองยินขึ้นเลยเอาพี่เนาะเอเชียนักเรียนคณิตศาสตร์นี่ลูซิฟาจะซินลายะได้จองยินดีกว่าจิตาเกจิลูซิฟาเนี่ยโดนเปียเกตุงานผิดจริงมุล่ะเสียได้ไม่ถูกจริงมุล่ะเอาดูดิลูซิฟาเอาละแม่ขึ้นเลยล่ะลูซิฟาเปียน่ะไม่ใช่หรอกล่ะไม่ใช่กูไม่เปียเนี่ยเปียได้จะได้มาปัดทีละนักกาดีเนี่ยตัวนี้มีเพียงก้าวเงินเจต้องสุดๆ สวยชานะคะสวยคุณลูซิฟาบอกล่ะลูซิฟาจะซินน่ะแล้วก็มาตุเดียวได้หมดล่ะไม่ถูกตะคาได้บอกว่าตุเดียวได้หมดล่ะโอ้ก้าวเกมมาชื่อได้ก้าวเกมตําแหน่ง3บ่งตะบ่งที่ขอล่ะถ้าเจ้ามีชื่อบ่มาเลยนัดซูวิญญ์ซูสุล่ะคาได้ลูซิฟาเนี่ยก้าวมาล่ะชื่อเลยท้องพี่เนาะตุเดียวได้หมดกูเอาพี่เนาะก้าวเกมตําแหน่ง3สุสุไม่ป่าล่ะกูล่ะป่าได้ป่าได้แล้วก็กูตะคาได้เปียว ငရဲဆိုတာအဲ့နားမထောင်တဲ့ကောင်းငင်တမန်တို့ပုံမှန်စကားငရဲဟာဘာအတွက်မှန်စကားလဲနားမထောင်တဲ့ကောင်းငင်တမန်တို့ပြောတယ်ဘယ်လိုကောင်းငင်တမန်လဲနားမထောင်တဲ့ကောင်းငင်တမန်တနည်းအားဖြင့်လူစီဖာနဲ့သူ့နောက်မှာလိုက်သွားတဲ့အပေါင်းပါတွေအတွက်ငရဲကိုကြားနေတာ
ဒါပေမဲ့ဒါကရဲကိုဘုရားသခင်ထားရတဲ့ဒီအချက်အဲ့တော့အခုလူစီပါကဘသူကဲ့သို့ဖြစ်ချင်တာဘုရားကဲ့သို့ဖြစ်ချင်ကဲလိုက်ဆိုတာဘုရားသခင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 
k b i d a y b i n o da so yin naw ga lai bi lo ma thauk ko ya lu ne lu ne lu ne a cha phan sin khan ya a lo ga cha phan sin khan ya ko kwe tu phit de ko kwe tu phit de ke dan pyo lu ne lu ne a cha phan sin khan ya a lo ga ba phit de ko kwe tu phit de ko kwe khan la ko kwe tu la ko kwe tu la hi ko kwe khan ne ko kwe tu la ma tu ma tu ဖျားသခင်တပါးရီးတာရဲ့ကိုယ်ွယ်သူကကိုယ်ွယ်ခန္ဓာကိုယ်ွယ်ကိုယ်ွယ်ခံပုဂ္ဂိုလ်ဖျားဖြစ်တယ်လူနဲ့တခြားဖန်ဆင်းခံတဲ့တော်ဝါအားလုံးဒီကိုယ်ွယ်ခန္ဓာကိုယ်ွယ်သူလားကိုယ်ွယ်သူဒါဆိုရင်လူစီပါပဲပြောပြောတောင်းတဲ့တမန်ပဲပြောပြောသူတို့ကကိုယ်ွယ်ခန္ဓာကိုယ်ွယ်သူလားကိုယ်ွယ်သူလေဘသူတပါးရီးတာပဲကိုယ်ွယ်ခံလဲဆိုရင်ဖျားသခင်တပါးရီးကပဲကိုယ်ွယ်ခံဖ
ရှမသက်ခရစ်ခန်းကြီးလေးအငယ်1ကနေပြီး7အထိဘာလဲခရစ်ခန်းကြီးလေးအငယ်1ကနေ7အထိရှိတယ်โอเคလူဘာမလဲဒါသာဘာမှမပြင်းပါနဲ့အတန်ဘွေဘက်ကတညီတညာတဲ့ဖတ်ပြီးဟုတ်ပြီတွေ့ပြီလားဒီလားဒီပါဘုရားတေနေတော့သုခဘုရားမန္တန်ဤဆွေတော်ပြောင်းရှင်ကိုခံရည်သောဘုရားရောဒီဒီရှိကိုတော်တော်ကိုဆောင်းတော်ဒီဒီရှိဒီရည်စံတော်ဆာဟာရာကိုတော်ဆောင်းမယ်ဒီဒီမှာဘုရားရှင်တို့ရောက်တော်မူပြီးသုခသုခပြောင်းတော်သူဒီချိန်ကလေးကိုတော်ဒီများခင်ဤအားတော်မှန်ဒီကြောင့်ရောကိုမောပစ်စေခြင်းကမိတ်တော်ရှိတော်မူပါမှရှောက်လေရှောက်ဣသုရလေဒုတိယမဟာကိနာကောဝေယံမောယံကိမေနောဥညာပိသကုမေယံဣသရာယုယံယောမိသောတာမနတိယေရှုကိုတရှိတော်မူသောသမောဝေဝိမာတောယေရှုမတိနာတိတိသေသာဝတိယောဘောမိမံလောဘာကေဟောဘာအာရုံတိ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 ဘုသောမိတိသေသာတိမာဒီကိုနဲ့နဲ့မှာပါဆက်ရှိပင်သာလေးဒီကူလာပြီးသူတော်ရာပြီးတော့မှန်ပြီးကိုကိုကိုချရတယ်ကိုမှာဆောက်နေပြီးယေရှုရဲ့ဒီပြားကိဆောက်ရတာကိုဒီဒီအစုံစမ်းပြီးအောင်ကျန်လာတော့တယ်ဒီကူမြေတော်ကိုပြီးတပါးမှာတတိယေရှုကိုလည်းပြလာဆောက်တော့တော်ဘောလို့ဆောက်တော့ရဲ့ဒီလောကမှာရှိနေတော့တိုင်းနဲ့ကတော့ကတော့သူတော်ရဲ့မြူကြီးဘုရားစိတ်ကိုတော့ညံ့နေပြီကိုရောဒီမှာကိုမြင့်တဲ့ဘုရားရဲ့ကိုကြားရတဲ့လူကမပေးပြီးဘူးဆိုရင်ယေရှုကလည်းချင်းစားတဲ့နောက်တော့ဆောက်တော့ဒီရည်ရည်ကိုသွားရတော့ကိုရရမီသူတော်ရဲ့ကိုတော်ကိုပြရမီကျန်တော့ဒီမင်းတို့ကြီးသောတာမာနကြီးအတန်တော်မှာအော်ဒီပြည့်ပြတ်ကိုဖတ်တဲ့အခါမှာဟုတ်ပြီနော်ဘုရင်တော်ဒီကြီးတဲ့ယေရှုကိုစုံစမ်းခြင်းကိုခံဖို့အတွက်တောကိုကိုးဆောင်ခဲ့တဲ့အချက်၄၀ပတ်လောက်အစာရှောင်ပြီးတော့မွတ်သိချင်းကိုရောက်တော်မူတယ်လို့ကြားသာတာပြောတာ။ Okay ကိုးဆောင်ကောင်းလားဗျာယေရှုပြားလေးစာချောင်းလားစာချောင်းလားအချက်၄၀စာချောင်းလားဘာစာလဲဗျာစာချောင်းကပြောတယ်မွတ်သိချင်းကိုရောက်တော်မူဘိုက်စာနေတယ်တဲ့ဒါနဲ့စာနာကရောက်လာပြီးတော့ဘာပြောလဲဆိုရင်ဟုတ်ပြီနော်ဖျားသားမှန်မမရင်လေဖျားသားမိုင်းမမရင်လေဖျားသားမိုင်းကြောက်ခဲကောက်တာဒီကြောက်ခဲကိုမလုပ်ပြီးစားလိုက်ဘောမလုပ်ပြီးစားလိုက်ကဲရှင်မသက်ခရစ်ခန်းကြီး၄မတိုင်ခန်းကြီး၃ကိုတစ်ချက်ကြည့်လိုက်ခန်းကြီး၃ရဲ့ဟုတ်ပြီနော်နောက်ဆုံးနားလေးမှာရှိတယ်ငယ်ဟုတ်ပြီ
Ang isap ko mo pala, nakita ko ng isap ko niya. Iduba? Iduba! Matita rin ng buya, maisip na pili ko ng mga tatlo pili. Ay, pili pa ka pili. Pag-isang siya, yung ay yun naman, Yeshu ka daw siya ka, siya pag-isang kambo doa rin. Yung ay nga pwede, puro rin. Tanong na na pag-isang bingung pwede rin, panag ang pili ko na naman ang mga. Dami, Yeshu biya ka pwede. Pinyan niya, alam mo, kung sa'y jitin niya, na jamon, kung biba ang suro, pag-isang kambo na. Nanti jangan ambil yang secara, jema potasi ni, ni wujud nanti jumnya kedu, kau yang punya dah wujud jumnya kedu, sila. Kami loh yang ada ngapa le, so puna apa tu le sah. Itu ga na nida nyanduya, na itu le cipta ni, keku mana ga pioni, piata man, aman ini. Piata man. Hey hey, cuma tu pun kan ini lima tahun, kan ini tahun mah. Piyata kini kuro lah, ngak tim mah mampu kau lah, ngak tahu, mampu kau lah. Aman kau ini macam ni kau lah. Nasu ye, nasu ga aman kau lah, piyata kau lah. Sarang ga aman kau lah, piyata kau lah. Piyata kau lah. Kau dia ni, tapi macam ini sih piyata kau lah. Liu di, mau apa pun lah, tak kau buaya, mau. Piyata kau main aku buaya, tak kau buaya ni jangan lah dia, jangan piyata. Eh, dia awak jangan kau ini sih macam ni. เอาไปเนาะเดี๋ยวจะให้ยิ่งเชื่อเข้ามาก็จริงเลยดูดีมองอาเป็นอะไรแต่กูไม่อยากบอกเดี๋ยวเข้มไม่ต้องมึงเดี๋ยวจะแต่กูไม่อยากยิ่งจังซะเกิดอะไรขึ้นมาดูดีกว่าจุดเดียวกูเอ้ยกูพอตัวเป็นมันเดียวอ่ะชอบกูพอตัวจังตาวจีดีเดียวเอ้ยกูพอตัวเนี่ยเป็นมันชอบไอ้เชิงน้องอ่ะยิ่งเนี่ยชอบกูแบบเป็นมันเนาะเช่นเอาไปเนาะเป็นมันเราก็จะโดนยิ่งเอ้ยเป็นมันเราบุกชอบกูพอตัวอีสานเราบุษจะได้เท่าไหร่เลยอ่ะคุณจุ๊บยา
sentirá para para que sanagari nale ong yone ei ma no tu ko paw daw pi lo ma sanan ku sa ne ko yup ya la yup ya la chan sa ko yup ya ni ku la yup ya la a cha paw lo de pya ya da law ma yin paw ka de ma ni ko ma la de ne khou cha la paw yin no a lo yishi pya ma bin yo bi pya ne ka raw pya ko a song san ma pyu ya a la taya wa chan kan ni 6 de ma ne 16 law ma shi paw yin no a lo paw mi a ku naw song de ku ya la tu a 3 ku song san la paw lo a ma naw na la bi chi ya hello naw song de ku ja raw be ku kho daw de hello yin la ni ma chi taw bo ba ja ma paw kho daw le so pya chi pya sa chi ba pya tai nai tai nai bong si se lo pya ba ri ba ri lo pya tai nai nga nai bong si se ke de ku me chan yesu pyan loka ko tin ne chu lo ko ke ko jwa la da loka ma mi ya de tai nai nga ni ko so bo la ဟုတ်ပါဘူးဟုတ်လားယေရှုဘုရားချမ်းသာဖို့လားဟုတ်ပါဘူးဟုတ်လားဟုတ်ပါဘူးချွေးတွေငွေအများကြီးပိုင်ဖို့လားဟုတ်ပါဘူးဒါဆိုရင်ဒီနေရာမှာနာနက်ကပြတဲ့တိုင်းနိုင်ငံဘုံစည်းစိမ်ဆိုတာပါလို့ပြောတာဒီတော့ကတချေသူငရဲသွားတဲ့အခါမှာသူနဲ့အတူအပေါ်လိုက်တဲ့လူတွေပြောတာဘာလို့လဲတနည်းအားဖြင့်ကဲတင်ခြင်းမခံရသေးတဲ့လူတွေနောက်တစ်မျိုးပြောမယ်အပြစ်သားတွေနောက်တစ်မျိုးပြောမယ်စာတန်ရဲ့ဘက်တော်သားလူတော်အားလုံးကိုပြအကြောင်းမလို့တနေ့ကပြောတဲ့ငါတို့တော့လည်းပါပါတယ်ဟုတ်ပြီနော်လူပေါင်းတို့ဒီကဲတင်ခြင်းတို့ရောက်ပြီဘာလို့သိစေခြင်းကဓမ္မကဘယ်လိုရှိလဲခုနကပတ်သွားတဲ့ရောမ33ပါးရဲ့ကြည့်လူပေါင်းတို့ဒီဒုစရိုက်ကိုပြု၍ဘုရားသခင်ရှင်မှာမဖြစ်နေလေဒုစရိုက်ပြုတဲ့လူအပေါင်းကဲတင်ခြင်းရောက်တမန်တော်ကိုတိဖို့လိုနေတဲ့လူအပေါင်းကိုပြဆာလန်ကသူ့ဘက်တော်သားတွေအချိန်ငရဲတော့မှပြသွားပါလေဆာလန်တော့မှပြောပြတဲ့ငရဲဆိုတာသူ့ဘက်ပြရပါစေနော်ဆာလန်နဲ့သူ့ရဲ့အပေါင်းပါတယ်ကွာခါစင်ဒါပေမဲ့ဆာလန်ကအပေါ်ခေါ်ထားတယ်လေသူလည်းလူလူလူအဲ့တော့အပြစ်ကျူးလွန်တဲ့ဒုစရိုက်လုပ်တဲ့လူအပြစ်သားဖြစ်တဲ့လူအဲ့ဒါကိုပြအတိတ်တွေကလူကိုတော့ကိုတော့လာတဲ့အချိန်စီကျွန်တော်သိအကြောင်းသူကလိုက်ဖြတ်တာနော်ဟုတ်ပြီနော်ယေရှုပြမွေးတဲ့အချိန်မှာလေပညာရှိတွေကဘယင်ကိုယင်သွားတွေ့တာဘယင်ကပြောလိုက်တယ်အကြံနဲ့ပြောလိုက်တယ်တွေ့ရင်ငါ့ကိုလည်းငါပြောတယ်တတ်လို့လာလည်းမပြောတော့ဘာမေးလို့လဲလေဟဲ့သုံးယောက်ကလေးအကုန်တတ်ဆိုတတ်ခိုင်းတော့ဖုံးပြရအောင်လားဖုံးပြရအောင်လားပြရလေအဲ့ကလေးကစာရင်ကဒီတိတိကလောကကိုယေရှုပြဘာကြောင့်လာလဲဒီဘောပေါက်ပြီးတာခါတဲ့အပြက်လိုက်ရှော့ခက်စကားလည်းပြောတယ်ဟုတ်ပြီနော်အပြက်လိုက်တတ်တယ်ဒါပေမဲ့အကြံစီထောင်ပြအခုသူကပါလို့လေတော်ရဲ့ချက်တွေရခုတော့ဘာကြောင့်လာလဲကျွန်တော်သိအခုလူတွေကိုကယ်ဖို့လာအဖြစ်သားဖြစ်နေတဲ့လူတွေကိုကယ်ဖို့လာတာကျွန်တော်သိတယ်ကယ်စရာမလိုဘူးကားနဲ့တက်စရာမလိုဘူးလူတွေရဲ့ညစ်ပယ်ခြင်းခံစရာမလိုဘူးခမဲတော်ရဲ့မျက်နှာလွှဲခြင်းခံစရာမလိုဘူးကျွန်တော်ကပဲအမလွန်မြင့်လာတော့တော့ပုံပါဘယ်ပုံပါလဲအမလွန်မြင့်လာတော့တော့ပုံပါဘာလို့လဲသူ့ကိုကိုးကွယ်ခိုင်းတာမကြောက်ဘူးမကြောက်ဘူး၅စက္ကန့်လောက်ဘယ်သူမှလည်းမမြင်ဘူးနော်မြင်လား
ဘယ်သူမှမမြင်ဘူးတောင်ပေါ်မှာလေးဟုတ်ပြီနော်ယေရှုဘုရားနဲ့ဆာတန်နဲ့တယောက်ပဲရှိကျွန်တော်ကိုခဏလေးမြုပ်ပြတ်ကိုးကွယ်လိုက်အခုရှိတဲ့လူတွေအာရုံကိုရက်လက်သေးဘူးရောက်နေတော့ဖြတ်လန်းပြီးဗာလန်းပြီးနေတာဖြတ်လန်းဗာလန်းပြားတင်ဤဘုရားခင်တော်ရဘုရားကိုကကိုးကွယ်ရပြီးခြုံဘုရားအရှင်ကလွေဒီအဲ့ဆိုရင်မိဘတို့ကိုစဉ်းစားတယ်ဒါလေးကိုပြောခဲ့ပါမိဘတို့ကိုစဉ်းစားရချင်းစာတန်ကလူကိုလာပြီးတွေးဆောင်ရင်ဘယ်လိုစကားနဲ့လဲဘာစကားနဲ့လာလဲကျမ်းစကားရေးထားတဲ့ကျမ်းစကားနဲ့လာတယ်ပြောဘာနဲ့လာလဲရေးထားတဲ့ကျမ်းစကားနဲ့လာတယ်အဲဟုတ်ရေးထားတဲ့ကျမ်းစကားနဲ့တင့်ကိုလာပြီးတွေးဆောင်တယ်ဘယ်လိုလုပ်ရလဲကျမ်းစကားနဲ့လာတယ်အဲ့လိုစာဒါဟာတင့်ထက်ကျမ်းစာတက်တယ်ဟုတ်တယ်ဗျာအဲ့တော့ဒီစာဒါကိုချင်းပြောင်းနေတာမဟုတ်ဘူးအန်ခွနေပြီသူကဟုတ်ပြီနော်ဟောက်တော့ချင်းသေးခဲ့တဲ့ဘယ်သူကိုဝါပြောရပြီဒီဟုလက်လေရှောက်ခွင့်သူကဝါတော့မဝါနိုင်ဘူးသွားတော့မရှိတော့ဘူးတော့ကြာပြီဆိုမျိုးကိုပဲချောင်းနေတာဟုတ်ပြီနော်အဲ့တော့အခုကြည့်စာဒါဟာကျမ်းပိုက်ကိုရုပ်ပြီးမလာဘူးလားအမှန်ကန်နေပြောပြီးမလာဘူးလားကဲရေးထားတဲ့ကျမ်းစာနဲ့စာဒါကတင့်ကိုတွေးဆောင်နေတယ်လို့ပြောအဖြေပေးပြီးမှမေးဖို့ပြည်နေအော်ဗျာဘယ်နဲ့ထဲကတင်ခိုင်းတာတင်ချားလာတဲ့ဘုရားတော်ကိုကြည့်ကြစင်ကြည့်ဘုရားတော်ဆိုတာစက်စားဘူးပြောရင်ဘုရားတွေဘာလို့ပြောမှအပြေးွားလဲဆိုရင်ပုပ်ကိုပြောတာဒီမှာကဲဒါဆိုရင်ရေးထားတဲ့စံစာကိုရွတ်ပြီးစာရန်ကတင့်ကိုစုံစမ်းတွေးဆောင်ဖို့လာလို့ဆိုရင်တင့်ကိုတို့ကဲလာကြပါရေးထားတဲ့ကျမ်းစာနဲ့ရေးထားတဲ့ကျမ်းစာနဲ့စာရံကစာရံကစုံစမ်းတွေးဆောင်ရင်စုံစမ်းတွေးဆောင်ဖွင့်ပြတဲ့တမန်တရားနဲ့တုံ့ပြန်ရပြုရတဲ့တမန်တရားနဲ့တုံ့ပြန်ရပြန်ပြောရေးထားတဲ့ရေးထားတဲ့ကျမ်းစာနဲ့စာရံကစာရံကစုံစမ်းတွေးဆောင်ရင်စုံစမ်းတွေးဆောင်ဖွင့်ပြတဲ့တမန်တရားနဲ့တုံ့ပြန်ရဖွင့်ပြတဲ့တမန်တရားနဲ့တုံ့ပြန်ရကဲဒီလိုပါအဲ့ဒါကစာတတ်တဲ့လူမှကျမ်းစာပါလို့မရဘူးလားရပါတယ်ရလားဒါပေမဲ့တင်ဟာဘုရားသားသမီးမဖြစ်ဘူးဆိုရင်နောက်တစ်ခုဝိညာဉ်တော်ကတင့်ကိုနားမလည်စေဘူးဆိုရင်နှကန်းတစ်လုံးတော့တင်နားလည်မှာပေါ့သဘောတူလားသဘောတူလားစာတတ်တဲ့လူဖြစ်လို့မရဘူးလားဒါပေမဲ့နားလည်ခြင်းကကြတော့ဖြစ်ပြခြင်းကြတော့ဘယ်လိုလူမှာပဲရှိတယ်ဝိညာဉ်တော်တုံတင်တဲ့သူမှာပဲရှိတယ်အเจ้าဘုလို့လူတိုင်းလူတိုင်းပါဒီနေ့ယုံကြည်သူတွေရဲ့ခိုင်ချက်တချို့ကဆရာတွေမှာပဲ revelation တနည်းအားဖြင့်ဖြစ်ပြခြင်းရှိဖို့လူတွေလို့သူတို့ခိုင်သူရှိတဲ့ revelation ကတော့ကိုပြောပါစေမဟုတ်ဘူးတင့်မှာကိုပိုင်ဘုရားသခင်ကဖွင့်ပြတယ်ဖွင့်ပြခြင်းရှိဖို့ဘုရားသခင်လို့ရှိတယ်အာမင်အာမင်တင့်ကိုတိုင်အတွက်ဘုရားသခင်ဖွင့်ပြတယ်ဖွင့်ပြခြင်းရှိဖို့ဘုရားလို့ရှိတယ်အဲ့ဒါရှိမှရေးထားတဲ့ကျမ်းစာနဲ့စာရန်ကတင့်ကိုလာပြီးတော့စုံစမ်းတွေးဆောင်ရင်ဘာနဲ့တုံ့ပြန်လို့ရလဲဖွင့်ပြတဲ့တမန်တရားနဲ့တုံ့ပြန်အာမင်ကဲအဲ့ဒါအရေးကြီးကဲအခုဖြစ်ချက်ကိုပြန်ပြောတော့ဧရှာယ14မှာမြင်တော့ဘုရားကဲတော့သူဖြစ်ချင်ဘူးလားဖြစ်ချင်တယ်ကဲရပါပြီ။ယောဘင်းဘုခွေကိုလောက်ပဲခံကြတော့ဘာလို့ခံကြတာလဲဘုခွေခံကြတာပြောပြီးဘုရားကဲဆိုတာဘုခွေဆိုတာဘုခွေခံတာဘုခွေခံလူနဲ့တခြားဖန်ဆင်းကံတရားအားလုံးကဘုခွေဘုဒါဆိုရင်လူစီပါကိုယ်တိုင်ကလည်းဘုခွေခံတာသူပါဖြစ်ချင်တာဘုခွေခံဖြစ်ချင်အဲ့အတိတ်ပဲအမြင့်ဆုံးသောဘုရားကဲ့သို့ဓာနေပဲဆိုရက်တိတ်ပဲကမဖြစ်ချင်တာလေ။ကိုယ်ကိုယ်ခံဖြစ်ချင်တာ။ဒါကြောင့်မလို့သူကလေယေရှုဘုရားစီကတော့ဘာလာတောင်းလိုက်တာ။ကျွန်တော်ကိုကိုယ်ကိုယ်ရင်းဆိုတဲ့ကိုယ်ကိုယ်ချင်းကတော့။ဘာလို့လာတောင်းလဲ။ကိုယ်ကိုယ်ဘာလို့လာတောင်းလဲ။ကိုယ်ကိုယ်ချင်းကိုလာတောင်းနေတာ။ဒီကြီးနားလဲလား။နားလဲလား။ကြည့်ကြည့်ဒါဆိုရင်အခုဘာကိုပြောတော့မလဲဆိုရင်ဘုရားချန်ပိုင်း20ငယ်တော့ပြည့်ညတ်တော်10ပါးရဲ့နံပါတ်1တစ်ချက်ပထမအဦးဆုံးလူကိုဘုရားသခင်အတိအလင်းဟောတရားဝင်ကြီးညာတဲ့ပြည့်ညတ်တော်နဲ့ယာရီချင်း20နဲ့ငွေ8နဲ့9မှာကောင်းကင်တော်ရဲ့နှုတ်ကထွက်လာတဲ့ဘုရားခင်ရဲ့အမိန့်တော်ကဘာလို့ပြောနေတာဘုခွေရှင်ကဲကဘာဦးချမ်းခန်းကြီး3မှာမွေကအတရားနဲ့စာတန်ကလူကိုလာပြီးတွေးဆောင်တယ်ဘာဖြစ်ချင်လို့လဲအမြင့်ဆုံးသောဘုရားကဲ့သို့ဓာတိချင်လို့ရှမသက်ခွေခန်းကြီး4မှာသူဘာကိုလူချင်တာလဲဘုခွေချင်းကိုလူချင်ကဲကြည့်ဒီဖြစ်ပျက်နှစ်ခုကိုကြည့်ပါလားဘာစကားလုံးလုံးပဲပြောတာဘုခွေချင်းလူဘုရားခင်ဖြစ်စေတဲ့အကျံစီရွယ်ချက်တဲ့စံချိန်ကပါလေဘိုးဘွေချင်းဟောပြီနော်စာတန်ကအသေးအမဲလူကိုကြဆင်းအောင်သွေးဆောင်ပြီးတော့အသေးအမဲဟိုးပြန်ပြီးအထီစစ်တိုက်ပြီးတော့လိုက်နေတဲ့အရာကပါလေဘိုးဘွေချင်းခဲ့ဒါဆိုရင်ဝိညာဉ်ကိုဘုရားခင်ကအကျံစီရွယ်ချက်တဲ့
ဘုရားဆိုတာဘုရားသခင်သည်ဘုရားသခင်နာဝိညာဉ်ဖြစ်တော်မူ၏နာဝိညာဉ်ဘုရားသခင်ကိုဘုရားသခင်ဘိုးခွေတော်သူမှတ်တရားတော်သည်ဘိုးခွေတော်သူမှတ်တရားဘုရားဝိညာဉ်နဲ့၎င်းနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းသစ္စာဘိုးခွေရမည်ဟုဘိုးခွေရမိတ်တော်မူ၏ဒါကြောင့်မလို့နာဝိညာဉ်ကိုဘုရားသခင်ချက်ပေးရတဲ့အိဗယ်သည်အသက်ရှင်တဲ့ဘုရားကိုဘိုးခွေတော်ချက်နာဝိညာဉ်ကိုဘုရားသခင်ပန်ဆင်းရတဲ့ဒီမဲ့ချက်ဒီဘာလို့ပို့လဲသစ္စာဘုရားကိုဘိုးခွေတော်နောက်တစ်မျိုးပြောဦးမယ်အခုနံပါတ်1ဒီမှာပါရှိတဲ့ပုံစံနဲ့ညီဖြစ်တဲ့ကမှာအလုံးနံပါတ်2အခွင့်အာဏာဘုံဘုံအဲ့ဒါအားလုံးရဲ့အချုပ်ကလူနဲ့ဘုရားမိတ္တဟာယအဲ့မိတ္တဟာယဘိုးခွေခြင်းကိုပြောအခုပြောနေရတယ်ဘုရားချင်းကိုပြောနေရဟုတ်ပြီနော်နေအင်းတဲ့အချိန်တိုင်းမှာဥယျာဉ်ထဲကိုလာပြီးဘုရားသခင်နဲ့လူနဲ့သူတို့ကစကားပြောမိတ်ဟာရဖွဲ့တာအဲ့ဒါဘုရားချင်းအဲ့ဒါဘာလို့နေရလဲဘုရားချင်းဘုရားချင်းတနည်းအားဖြင့်အဲ့ဒါလူဟာနံပါတ်1ဝိညာဉ်ကလူကိုဦးဆောင်တဲ့စိတ်ကကလင်မှာရှိတဲ့ခန္ဓာကနောက်ဆုံးမှာရှိတဲ့ဘုရားသခင်ရဲ့ဖွဲ့စည်းတည်ဆောက်မှုအမှန်တရားပါမှာလေဘုရားသခင်ရဲ့ဖွဲ့စည်းတည်ဆောက်မှုအမှန်တရားအဲ့တော့လူဟာကောင်းချက်ခရီးသုံးမတိုင်ခင်မှာဖွဲ့စည်းတိဆောက်ဖို့အမှန်လားပါလားအမှန်ပါဘုရားကဲဒါကြောင့်မလို့ကဲတည်ရလိုက်ဖွဲ့စည်းတိဆောက်ဖို့အမှန်မှာလူရဲ့နံပါတ်1ဦးစားပေးရပါတယ်ဝိညာဉ်စိတ်ကတော့ဘယ်လောက်လဲ၄ခန္ဓာကတော့ဘယ်လောက်၃ပါရှိတယ်ဟုတ်ပါဒါကြောင့်မလို့လူငယ်များတယောက်ကအဝတ်မဝတ်ပဲနေတယ်ပြဿနာရှိတယ်မရှိဘူးလူငယ်များတယောက်ကအာရုံနဲ့အေးဝါတော့ဒီအာရုံကရလာတော့လောက်ကပြန်မအပ်တော့ကြောင့်နေမရစကားများလေးရှိတယ်မရှိဘူးတော့ဟုတ်ပြီတော့အာရန်ဒီတနေ့ကိုဥယျာဉ်ထဲမှာအလုပ်လုပ်ရအောင်ညောင်းတော့ခါနေခိုင်းနေပြီရှိလားရှိပါအာရန်ဒီအပင်တက်ရင်ပြုတ်ကျတော့ဟာနာသွားလိမ့်မယ်ရှိလားမရှိဘူးအဲ့အချိန်မှာသူတို့တို့ဆေးခန်းနေမလို့ဆေးလည်းမရှိဘူးပတ်စံလည်းမလို့ဘူးပညာတက်ဆရာလည်းမလို့ဘူးအာရန်ဒီအောက်စဖို့တက်ကူမှာသွားပြီး၃နှစ်၃ခုပညာခံတယ်လေရှိလားဒါလည်းမရှိဟုတ်ပြီတော့သူတို့တို့ဆိုင်နေမလို့အစားအစာဆိုရင်ဘုရားသခင်ပေါက်စေတဲ့အပင်ကနေကုစားလို့မရဘူးလားခါလေအဲ့တော့ဘာချင်းလဲဆိုဖွဲ့စည်းပြီးဆောင်။အကြောင်းသူကစားစရာအတွက်ပူစရာမလိုဘူး။ဝတ်ဖို့အတွက်ပူစရာမလိုဘူး။တိုင်းရင်သမီးအတွက်လည်းပူစရာမလိုဘူး။ဘောပါလား။ဟုတ်လား။အဲ့ဒါဆိုရင်ဝိညာဉ်ကိုဘုရားကပန်ဆင်းရတဲ့ခြင်းပြည့်တဲ့ချက်ကဘာလဲ။ကိုယ်ပွဲဘုရားရှိတဲ့ဘုရားရှိတဲ့။အသက်ရှင်ဘုရားကိုဘာလို့ဆင်းတယ်လား။ကိုယ်ပွဲဘုရား။တခါလဲပြောမယ်။ကိုယ်ပွဲခြင်းဆိုတာလူပေါ်မှာဘုရားခင်ထားတဲ့ထာဝရနဲ့ဆိုင်တဲ့အကျင့်စီရွေးချက်ဖြစ်တယ်။ဘာနဲ့ဆိုင်တဲ့အကျင့်စီရွေးချက်လဲ။ဒါဆိုရင်ပြောရအောင်။ဘုရားခြင်းဆိုတာဘုရားခြင်းဘုရားခြင်းဘုရားခြင်းဆိုတာဘုရားပြုပေါ်မှာဘုရားခင်ထားတဲ့ထာဝရနဲ့ဆိုင်တဲ့အကျင့်စီရွေးချက်ဖြစ်တယ်။ဒါပြောလေဘုရားခြင်းဆိုတာဘုရားခြင်းဆိုတာဘုပေါ်မှာဘုပေါ်မှာဘုရားခင်ထားတဲ့ဘုရားခင်ထားတဲ့ထာဝရနဲ့ဆိုင်တဲ့ထာဝရနဲ့ဆိုင်တဲ့အကျင့်စီရွေးချက်ဖြစ်တယ်။အကျင့်စီရွေးချက်ဖြစ်တယ်ယောကြည်ဘုရားကျေရာဘုရားကျေရာဘုရားပါတယ်အာရာဘုရားရှင်ဘုရားကျေရာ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 ဘုရားပါတယ်ဘုရားပါတယ်ရာခင်ထားတဲ့ရာခင်ထားတဲ့အာရာနဲ့ဆိုင်တဲ့အာရာနဲ့ဆိုင်တဲ့အကျဉ်းစီရွေချက်ဖြစ်တယ်အကျဉ်းစီရွေချက်ဖြစ်တယ်ယောကြည်ဘုရားကျေရာဘုရားပါတယ်ဘုရားကျေရာအကြောင်းကိုလို့လူဟာဘာဖြစ်တယ်လို့တို့တွေပြောကြတယ်လူဆိုတာဝိညာဉ်ဖြစ်တယ်ဘာရှိလဲစိတ်ရှိတယ်ဒီမှာခဏနေလေဒီကြီးခန္ဓာမှာခဏနေတယ်လို့အဲ့တော့အဲ့ဝိညာဉ်နဲ့ပဲလူဟာဖရားကိုခံစားလို့ရတယ်ဝိညာဉ်နဲ့ပဲဖရားသဘောကဘာဆိုတာကိုခံယူနိုင်တယ်ဝိညာဉ်အားဖြင့်ပဲဖရားကိုကိုးကွယ်နိုင်တယ်ဝိညာဉ်အားဖြင့်ပဲဖရားကိုမေတ္တာရဖွဲ့နိုင်တယ်ဒီနားလည်းလားဟုတ်ပါလားโอเคဒါဆိုရင်အရင်လည်းချက်လိုက်အဲ့တော့ဝိညာဉ်ရဲ့သဘောတရားဘာလဲအချို့လည်းပြောပြတယ်ဟုတ်ပြီနော်ဟုတ်ညမှာ equation တွေကိုကြီးရတဲ့အခုကိုကြည့်ပြီနော်ကြည့်ပါဦးဒီဘက်ကဘာလဲဆိုရင်ဝိညာဉ်ဝိညာဉ်ဟုတ်ပြီနော်ဝိညာဉ်ရဲ့သဘောတရားဘာလဲကဘာလဲဆိုရင်အမီပြည့်ဝိညာဉ်ကဘာလို့လဲဝိညာဉ်ရဲ့သဘောတော်ကဘာလို့လဲအမိပြုဝိညာဉ်နဲ့သဘောတော်ကမတူတဲ့နေရာကဘာလဲဆိုရင်စိတ်ဘာလဲစိတ်ရဲ့သဘောတော်ကဘာလဲဆိုရင်အမိမပြုအမိပြုလားအမိမပြုလားအမိမပြုအမိမပြုဒါကြောင့်မလို့ဝိညာဉ်ရဲ့သဘော
ဘောဘာဝနဲ့အသက်ရှင်တဲ့သူကနေချခြင်းဆိုတာနေရာရာကိုပြောတော့ဘာဆိုတာလဲနေချခြင်းဆိုတာအဲ့ဒါသူ့ရဲ့ဘီယင်ဖြစ်ခြင်းဖြစ်လာဝိညာဉ်နဲ့အသက်ရှင်တဲ့လူဝိညာဉ်ကဥဆောင်တဲ့သူဟာလေနေချဖို့အတွက်တတ်တတ်လုပ်ယူကြတယ်နေချခြင်းဆိုတာသူ့ထဲကနေစီထွက်နေလို့ဆိုတာဟုတ်ပြီနော်အဲ့တော့စိတ်ကဥဆောင်ပြီးစိတ်ရဲ့ အတိုင်းစိတ်ရဲ့သဘောသဘာဝအတိုင်းအသက်ရှင်နေတယ်ကဘာလို့လုပ်နေလဲအမိမပြေဘူးအကြောင်းလို့ဘာလို့လဲဆိုရင်မာနဆိုတာသူ့ရဲ့ဖြစ်ခြင်းဖြစ်တာဟုတ်ပြီနော်စိတ်အလိုလိုက်စိတ်ထင်နိုင်ပြော့စိတ်ထင်နိုင်ကြံစီစိတ်ထင်နိုင်လုတ်ထင်နိုင်လုပ်နေဘာလို့လဲမာနမာနโอเคအဲ့ဒါဆိုရင်ဒီသဘောသဘာဝတစ်ခုတူတာလေတူပါတူတာ ဝိညာဉ်ဟာဘာလို့တက်လဲမိပြုတယ်အပြောပါဝိညာဉ်ဟာဘာလို့တက်လဲမိပြုတယ်ဒီခါဒီတော့တော့ပြောပါမှန်တယ်ဟာဖျားသခင်မရှိပဲမမိနိုင်အဲ့ဒါမဟုတ်ဘူးဝိညာဉ်ဟာလေသူကဘယ်လိုဖန်ဆင်းထားလဲဆိုရင်ဖျားနဲ့အချိတ်ဆက်မရပဲနေလို့မရအောင်ဖျားတယ်ဒါကြောင့်သိရဝိညာဉ်ဟာလေဘာဖြစ်ဖို့လိုလဲဆိုရင်ဖျားနဲ့အချိတ်ဆက်ရဖို့ရဖို့ဟုတ်တော့ ရရင်ကောင်းတယ်လို့မပြောဘူးအပြတ်ပဲပြောမယ်ဘာဖြစ်ဖို့လို့လဲရဖို့ရဖို့လို့ပဲတင်းရဲ့ဝိညာဉ်ဟာဖျားနဲ့အချိတ်ဆက်မရတဲ့တွေ့ဟုတ်ပြီနော်ဖျားနဲ့အချိတ်ဆက်မမိတဲ့တွေ့တင်းဟာလေဝင်ချင်းနဲ့အဲ့ဒါကိုဖြည့်စီမပြည့်တာအိမ်ကြောင်ရင်းနဲ့ဖြည့်စီမပြည့်တာဘူးငွေရစေးဝါးနဲ့ဖြည့်မပြည့်တာဘူးချမ်းသာကြွယ်ဝမှုနဲ့ဖြည့်မပြည့်တာဘူးကုန်ကြဒူးနဲ့ဖြည့်ပြည့
မပြူလားမပြူလားမပြူမပြူသူအမိမပြူအတိတ်တွေကအမိမပြူဘူးဆိုတာဘုရားမရှိလေဖြစ်နေတာဘုရားမရှိလေပါဖြစ်နေတယ်အမိပြူရဲ့ဆိုတဲ့နေရာပါလေဘုရားမရှိရင်မနေနိုင်ဘူးဘုရားမရှိလို့မရဘူးဘုရားနဲ့အချိန်ဆမရလို့မဖြစ်ဘူးစိတ်ရဲ့သဘောတော့ဘာမလုပ်ဘူးလေလက်ပြောတာစိတ်ရဲ့သဘောတော့ဘာမလုပ်ဘူးလေဘုရားမရှိမပြူဘူးမပြူဘူးဆိုတဲ့နေရာကဘုရားမရှိလေဘုရားမရှိလေရငါကအသက်ရှင်မယ်ငါကလုံးလုံးမယ်ခါလာစားငါစားမယ်ပြီးငါကတည်ပေါ့ဟုတ်နော်ငါကမြဲမှရှင်းမယ်ဆိုပါတော့လေအမိမပြုတဲ့ဘောဘာတော့လာလဲမာနာတောင်းဒါဆိုရင်ဝိညာဉ်ကလူရဲ့နံပါတ်1ဦးစားပေးဖြစ်နေတဲ့အချိန်မှာပါတော့ဘောသဘာဝနဲ့ပြီးသွားတယ်မိပြုခါရဲစဉ်းစားပါတော့ပါတော့ဘောသဘာဝနဲ့သွားတယ်မိပြုပဲဘောဒါကြောင့်မလို့အာဒံစီမာဝိညာဉ်နဲ့ဆက်ဆံတဲ့သဘောတဘာဝဝိတ္တအားလုံးရှိတယ်။ရှိလား?ရှိလား?ရှိတယ်။ဒါကြောင့်မလို့အာရုံများတဲ့အလုပ်ပေးတာဘူးလား?ပြည်ရ။အာရုံအလုပ်မစင်းတဲ့အတွက်ကြောင့်ဘုရားရှင်လာကပြတ်ရှိလား?ရှိရှိဘူး။အာရုံလုံးမြောက်ဘုရားချိန်နေဘူးလား?ရှိတယ်။အာရုံကတိတိယမလေးလို့တော့မားတယ်မင်းမဟုတ်သေးဘူးတော့မင်းလာတော့ဗာတဲ့မင်းတို့ကဘာရှိလား?မရှိဘူး။အာရုံလုံးမြောက်တိုင်းကဘုရားကိုချိန်နေစီတော့အာမင်ဒါဒုတိယအာရယအခွင့်အာဏာရှိဘူးလားရှိတယ်အာဒံကိုယ်တိုင်ကလေခရစ်စတန်တွေကိုပဲလိုပဲလိုအသက်ရှင်ဆိုတာကိုဆုံးဖြတ်ပိုင်မျိုးပြန်ပေးတာကအာဒံကထွက်လာတဲ့ဇာတ်ရင်းကအခွင့်အမှုဖြစ်တယ်ဟုတ်ပြီနော်တတိယအာရမှာရှိနေဘုံတွေရှိရဘုံတွေအဲ့ဘုံတွေကဒီနေ့ကောင်းပါတယ်ဆိုတော့ဝိစာတာဘာမှမဆိုင်အောင်ကောင်းတယ်အာမင်အဲ့သူကလူနဲ့တရားပါရှိနေမိသားရတရားဖြင့်ကိုယ်ပွေကိုချင်းရှိတယ်အဲ့ဒါအာလုံးပြီဝိညာဉ်ကဘုရားကိုအမိပြုနောက်တစ်ပြောပြောမယ်ဝိညာဉ်ဟာလူရဲ့နံပါတ်ဘယ်လောက်လဲ1ဖြစ်နေခြင်းရဲ့အခြေအနေတွေကိုပြောနေတာ Okay ကဲဒါဆိုရင်နောက်တစ်ပြောပြပြီးစဉ်းစားဘုရားသခင်ဟာလူကသူ့ကိုကိုးကွယ်ဖို့အတွက်ဒီထဲမှာမထည့်ပြရလဲဝိညာဉ်မထည့်ပြရလဲမထည့်ပြရလဲဝိညာဉ်ကဲဒါဆိုရင်မေဖို့တစ်ခုစဉ်းစားစာတန်ဟာခံစင်းနေအဖြေနဲ့အဖြေနဲ့အခုကြားနေတဲ့အရာနဲ့ကိုက်ချင်ပေါ့ပြန်စဉ်းစားဖြစ်ဖြစ်စာလုံးမှာစဉ်းစားပါစဉ်းစားနေဘူးပါစဉ်းစားလားပါစဉ်းစားဟေးပါစဉ်းစားရင်လူလာပြီးပြဿနာရှာကြမလို့ဘူးသူ့ကိုကိုယ်ကပဲလို့ရော့ဖြစ်စမ်းဆိုပါစဉ်းစားလို့မရဘူးလားရတယ်ဒါဆိုရင်နားလဲလိုက်ပြောရအောင်စာလုံးကစာလုံးကပါစဉ်းစားဘူးပါစဉ်းစားအတူလုပ်တယ်အတူလုပ်တယ်ပြန်ပြောစာလုံးကစာလုံးကပါစဉ်းစားဘူးအတူလုပ်တယ်သူကပေါ်ပြီးလို့ဒါလို့လားလေဘောပိဘောပိကလုံးလို့ဆိုတော့ကြက်တော့ဘာလို့လာလဲဆိုရင်ဖျားကဲတော့ဖြစ်ချင်တာဒီကြံစကားကဘယ်လိုဖြစ်ချင်တာလဲဖျားကဲတော့ဖြစ်တော့ဖြစ်နိုင်တာမဖြစ်နိုင်ဘူးဒါပေမဲ့ဖျားကဲတော့ဖြစ်ချင်မလားဖြစ်ချင်
ဘုရားကဲ့သို့ဘုရားရှင်ကိုမခံချင်ဘူးလားခံချင်တယ်ကဲခုနကမိခဲ့တဲ့ဒီပေါ့ဘုရားသခင်ကလူသူ့ကိုကိုယ်ွယ်လာဘာထည့်ပေးတာနာမိနာမိနာအမိပြည့်တဲ့ဘုရားထည့်ပေးတာဟုတ်လားအဲ့ဒါဆိုရင်စာတန်ကဘောလူကသူ့ကိုကိုယ်ွယ်လာအောင်ဆိုတော့ခုထည့်ပေးမယ်လို့တည်တယ်စာတန်ကစဉ်းစားလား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 ဒီကြလားဒီကြတဲ့အဆိုရင်စာတန်ဟာလူသေးကိုဆိုတော့ခုထည့်ပေးမှာဟုတ်လား ဟုတ်ကဲ့ဟုတ်အခုတကယ်ရီယယ်တီကိုစဉ်းစားဒီနေ့လောကမှာအသက်ရှင်နေတဲ့ဖျားကိုမသိတဲ့သူတို့ကကြွေးကြော်ဖျားအဲ့တော့ဗာဖျားမှာမကိုးွယ်ဘူးဂျာဘူးလားဂျာဘူးပါဖျားမှာမကိုးွယ်ဘူးဒီပြေးအဲ့တော့အဲ့လူတွေကအဲ့လိုကြွေးကြော်နေတော့ညာလေသူတို့မကိုးွယ်ဘူးကြွေးရတော့ ဘာသာတရားမကိုးွယ်ဘူးလားကိုးွယ်ဘူးလားကဲအဲ့ဒါဝေးအဲ့အကြောင်းကိုပြီးဝေးပြတာပေးရစမ်ဓမ္မဒီပါနေတော့မဟုတ်ဘူးလေရှင်းလားရှင်းပါဘူးအဟုတ်လေရှင်းလားရှင်းပါဘူးအပုံနေတယ်မှာအဲ့မှာဖြစ်ရမယ့်ခွက်လက်လေးကိုရှင်းတယ်ကိုးွယ်သည်ပါပါဘာလဲကိုးွယ်သည်ပါပါဖြစ်တယ်ရှင်းပါဘူးပြန်ရလို့ဖြစ်ရပြန်ပဲဂျာရီရတယ်တို့ဘာသာအတီးတီမဖြစ်ဘူးလားရှင်းပါဘူးအဲ့ဒါဆိုရင်မေးပါမ
မှန်လားမှန်ပါတယ်ကိုဖြည့်တဲ့စကားကိုကောင်းပြီပေါ့နော်ရပြီကိုကိုယ်ဒီဘာသာခရစ်ယာန်လို့ဖြည့်ရမှန်လားမှန်လားမှန်တယ်မှန်လားမှန်တယ်ဘာကြောင့်မင်းကလည်းအပားဖြည့်တဲ့ပါလို့လိုက်ပြောရအောင်ကိုကိုယ်ရယ်ဆိုတာကိုကိုယ်ဘာသာတရားကိုကိုကိုယ်တာမဟုတ်ဘူးဘာသာတရားကိုကိုယ်တာတရားကိုကိုကိုယ်တာဘာသာကိုကိုယ်တာအဲ့ဒါဆိုရင်မေးတဲ့မေးဖို့ကဘာလဲဆိုတော့ကိုကိုယ်ဒီဘာသာအကြောင်းပြန်ဖြေတယ်ခရိယာမှန်လားမေးဖို့အပါအဖြေမှာကိုက်နေတာပဲမှန်နေတာပဲဒါပေမဲ့တကယ်ကိုကိုယ်တာမိဘကိုကိုယ်လို့မင်းခရိယာလို့ဖြေတဲ့ဘာကိုကိုယ်လဲယေရှုတရားကိုကိုကိုယ်တယ်လို့ဖြေတာအာမင်အာမင်ဒူလိုက်ဒူဒူဒီနေ့လူတော်များကဘာသာတရားကိုမကိုကိုယ်ဘူးလားကိုကိုယ်နေတာပြတ်မိုက်ဆက်ကအမစိတ်နေစိတ်သားအမကိုကိုယ်ဘာဘာသာလဲငါတို့ဘာကိုယ်ခရီးအဲဒါကစလို့ရဗေတိဆိုလည်းစလို့ဟုတ်ပြီနော်အကြောင်းလို့သင်ပါကိုကိုယ်လေဘာသာလားပို့ကိုလားဟုတ်ကိုခရီးဘာသာကိုကိုကိုယ်တာလားခရစ်တော်ကိုကိုကိုယ်တာခရစ်တော်ကိုအဲ့ဒါခါရနာလေကောင်းပြီအကြောင်းအခုလူကိုဘုရားခင်ကသူ့ကိုကိုကိုယ်ဖို့တော့ဘာထည့်ပေးတာဝိညာဉ်စာနာကတော့ဒီစိုးတစ်ခုထည့်ပေးရတာထည့်ပေးတာခုပြောနေတာဖွဲ့စည်းတိဆောက်ဖို့အမှန်လားအမှားလားအမှန်အမှန်လားအမှားလားအမှန်လားအမှားလားအမှန်ကဲအခုကြက်ဆင်းသွားတဲ့လူတွေကဘာပြောလာတော့လဲဆိုပထမရွေးပါပါရှာလေတရားရှာပါလေတရားရှာဒုတိယရွေးပါပါရှာလေဘုရားရှာဘုရားရှာတတိယရွေးပါပါလားတရားရှာတရားရှာတရားစီတော့ပြောင်းတရားပဲရှိတယ်ဟုတ်ပြီနော်တင်းကြိုက်မှာတော့ချီ3လမရှိဘူးလားရှိတယ်6နှစ်မရှိဘူးလားရှိတယ်18နှစ်ဘုံဘလို့ဟုတ်ပြီနော်အသက်30ရှိတယ်တိုင်ကအများကြီး60မရှိဘူးလားရှိတယ်ကဲဆိုကြပါစို့ပထမရွယ်တော်မတိုင်သေးဘူးဒီတော့လည်းမရှိဘူးလားရှိတယ်ဘာသွားရှာဘာမှရှာလို့မရကဲဒုတိယရွယ်စီဝါရှာလို့ကောင်းတော့မသိပြန်ဘူးလားရှိတယ်ရောက်လာတရားရှာတယ်ဆိုမရဘူးဘိုးဘွားဖြစ်တဲ့ဒီရောက်လားမရဘူးတင်းချင်းတရားတဲ့ကိုအဲ့လိုဘာမှမပေးတော့ဘူးအေးနေမှာဒီချက်ပါလားပေါ့နော်ဆိုတော့လက်မနဲ့မထိုးတော့ဘူး။ဒါဆိုရင်အတိတ်ကလောကသားတွေရဲ့ဦးစားပေးမှုကမဖြစ်နေလဲဆိုရင်ခန္ဓာကနံပါတ်၁စိတ်ကနံပါတ်၂ဝိညာဉ်ကနံပါတ်၃ဦးစားပြောရတယ်ဝိညာဉ်ကဘယ်လိုလုံးဝမစိတ်နေတာ။ဟောပြီနော်။ကဲဒါကြောင့်မလို့သူကဘာလဲဆိုရင်ဘာစကားပြောလာလဲဆိုဥမတောက်မှဘာဆောင်လဲ။ဒီလားဘာလဲပြောနေသေးလား။ဘာလဲပြောနေသေးလား။ဝါရီမှမအလိုပြရလို့ဒီနေ့ယုံကြည်သူလို့ပြောတဲ့သူတွေပြန်ပါတော့အဲ့စိတ်နေစိတ်ဓာတ်ရှိတဲ့ပြန်ရှိတယ်။ Okay ။မတော်ကဝါရီမှန်ပါပုံးမှန်ပါဒါမှန်မှမတော်ကအမှုတော်ဆောင်။ရှိ ው လား။အဲ့ဒါအမှုတော်ဆောင်နေတဲ့စီးပွားရေးတာလို့ပြောတယ်။ Okay ။အဲ့တော့နားလေဦးကလူရဲ့ဦးစားပေးတာကြက်ဆင်းပြီးသွားတဲ့အခါမှာဝိညာဉ်ရေးရတာခန္ဓာရေးရတာခန္ဓာကိုယ်ကောင်းစားဖို့ရင်စဉ်းစားဦးလားဒီမှာစားရရိုးလေလူရဲ့အပေးပေါ်ပါခန္ဓာကိုယ်မှာကောင်းစားမှာဘာလို့ချမ်းသာမှာစိတ်ကောင်းမချမ်းသာဘူးလားချမ်းသာစိတ်ချမ်းသာတော့မှငါတို့ကဝိညာဉ်ကြီးကမလုပ်နိုင်ဘူးလားအဲ့ဒါလူရဲ့အပေးပေါ်ဖွဲ့စည်းတိဆောက်ဖို့အမှန်လားအမှားလားအမှန်ကဝိညာဉ်စိတ်ခန္ဓာပြောအမှန်ကဘယ်လဲဝိညာဉ်စိတ်ခန္ဓာဒါပေမဲ့ဒီနေ့ကြက်ဆင်းပြီးတဲ့အဖြစ်သားလူတွေလက်ခံတဲ့သဘောကခန္ဓာစိတ်ဝိညာဉ်တူလားတူ
မတစ်ခုလိုက်ပြောရအောင်စိတ်ဆိုတာစိတ်ဆိုတာရှားမီဖြစ်တယ်ရှားမီဖြစ်တယ်ဘောရကစိတ်ဟာဘယ်တော့မဆိုနံပါတ်ဘလောက်မှပဲနေတယ်နေမှာပဲနေတယ်သူကကိတ်မတက်တာနောက်မှလည်းနေဘူးအဲ့ဒါဆိုရင်ပြန်ပြောမယ်ဖွဲ့စည်းတိစားဖို့မှာဒါလေးဝိညာဉ်စေကနာဒီလူတွေခံယူထားတဲ့ပုံစံကမနာစေဝိညာဉ်ကဲကြိုးကြိုးလေးစာတန်ဟာသူကကိုယ့်ပဲခြင်းကိုလိုချင်တာဟုတ်လားဟုတ်ပါတယ်လူတွေကသူ့ကိုယ့်ပဲတော့ခံချင်တာဟုတ်လားဟုတ်ပါတယ်အဲ့တော့သူဘာလုပ်လိုက်လဲပြန်ပြုလို့ဖွဲ့စည်းတိစောက်ဖို့မအောင်အစင်းပိတ်တယ်ဒါပြောမယ်နော်ဖွဲ့စည်းတိစောက်ဖို့မအောင်ဘာလုပ်ပြရလဲအစင်းပိတ်တယ်ပြရတယ်သူလောက်တာမဟုတ်ဘူးလူကရွေးချယ်ပြီးစားတယ်စာရန်ကခုကြည့်ရလားလူကကိုယ့်အကူယူပြီးစားတာလားဟုတ်ပါဘူးစာရန်ကကဲပြီးပြန်အတီးကောင်းကောင်းကောင်းတိကျွမ်းရအပေးအတီးကိုစာရန်စားနိုင်စားနိုင်တယ်ရောကြောင့်ပြီးတော့လာအဲ့လိုရန်တန်းကြီးရညာရန်တုတ်မန်တုတ်ဆုံးတုတ်โอเคရောကြောင့်ပြီးတော့ပြန်ကြည့်တာခုနကဖတ်သွားတဲ့အင်္ဂလိပ်လေးနဲ့မားလို့ပြန်ကြည့်တာဝေကလည်းတင်းတို့ဒီအင်္ဂါမန်တေးရမှုမဟုတ်ဟုတ်ပြီးတော့စာတော်နေတွင်ဘာဖြစ်လဲမန္တရားကောင်းမကောင်းမူတည်၍ဘုရားသခင်နဲ့တူကြအတတ်တွေကိုဘုရားသခင်ပြီးတော်မူသည်ကိုမိမအားဆိုရင်ကဲစာဖိုင်းနဲ့သဘောပါစာဖိုင်းနဲ့သဘောပါပါလားပါလားတစ်ခါလေးရှင်းအောင်ပြောမယ်စာတန်ကစာဖိုင်းနဲ့ဟုတ်လားဟုတ်ပါဒါဆိုဘာလို့လဲကဲဒါလည်းလူတွေစာဖိုင်းကိုပတ်ဆိုကြပါစို့ကဲအာဒီစပ်ပြမုန်းနဲ့တင်ဝစားတွေကိုရှောင်းရင်အင်ကြီးတွေစောက်ပြတ်တတ်သွားမယ်လူရှောင်းလဲအဲ့လိုကြော်ညာပဲလူရှောင်းလဲအဲ့စပ်ပြမုန်းဘယ်သူဝယ်မလဲဒီမှာမဟုတ်ဘူးဒါစပ်ပြမုန်းကြည့်တာဒီစပ်ပြမုန်းနဲ့ရှောင်းရင်တင်ရစောက်ပြတ်တတ်နေတဲ့အဝတ်တွေအသက်လိုဖြစ်သွားမယ်မလျှော်ဘူးလားလျှော်ပါဘာဘူးချမ်းပါတွေကစားတဲ့ကြော်ညာတာပဲဒါဝင်သွားလဲတောင်းမကောင်းသိကြွရအဖေရဲ့အသီးရဲ့ကြော်ညာလာဝင်သွားတာစားရင်ဘာဖြစ်မလဲလို့သူကပြောသွားတာအမေရောဘုရားပြောတာတမျိုးတော့စာတော်နေရင်အေကမ်မန်တေးရဘုရားကြောင်ညာမုံကိုအတီပြောတာဒါပေမဲ့စာရကဘာလာဝင်သွားလဲကြောင်ညာဝင်သွားတာစားရင်စားပါလို့သူပြောဘူးယူလေမကြွေးဘူးစားရင်မျက်စိဖွင့်သွားတယ်မတည်ဘူးတဲ့တည်လည်းမတည်ဘူးမျက်စိလည်းဖွင့်အောင်ပါပြီးတော့ကောင်းကောင်းကိုလည်းတီအောင်ပါနောက်ဆုံးဘုရားနဲ့လည်းတူအောင်ပါနောက်ဆုံးတော့ပြန်ကြည့်ရတော့အကုန်အလိမ့်ကြီးကြီးပဲဘုရားပြောတာစားရင်တည်တယ်သူပြောတာစားရင်မတည်ဘူးတကယ်တော့စားပြီးတော့တည်တာပဲဟုတ်ကဲ့နော်ဝိညာဉ်ရောခန္ဓာပိုင်းဆိုင်ရာမသိရဘူးလားသိရတာပဲအရှင်တော်ကမျက်စိကမမြင်နေဘူးလားမြင်တာပေါ့မြင်လို့ကောင်းကောင်းသိကြရအပင်အသီးကိုမြင်လျင်လို့ကျမ်းစာကရေးထားတာဟုတ်ပြီနော်ပြီးတဲ့အခါမှာမသိဘူးလားသိတယ်ကောင်းကောင်းကိုမသိဘူးလားသိတယ်သိတယ်လို့ဟုတ်ပြီနော်စာမျက်နှာသိတာမဟုတ်ဘူးသိတယ်ဒါပေမဲ့အဲ့သိခြင်းကိုဘယ်သူကထိန်းချုပ်လဲဆိုရင်မကြဆင်းခဲ့မှာဘုရားသခင်ကထိန်းချုပ်ဘယ်ကထိန်းချုပ်လဲဘုရားအဲ့ဒါဝေါ်တပါလို့ခေါ်တယ်နောက်များမှာဆက်ရှင်ကထနောက်တစ်ခုဘုရားသခင်နဲ့ကစားပြီးမှတူတာလားမစားခင်နဲ့ကတူတာမစားခင်စားခင်ဘုရားကဘောင်ချက်ကကြီး26ထဲကပြောပြီးသားပုံတန်နဲ့အညီဒါဆိုရင်မစားခင်နဲ့ကဘာဖြစ်ပြီးသားလဲတူပြီးသားတကယ်တော့ချောညာတာလာဝင်သွားတယ်အကုန်လုံးအလိမ့်တူစားခိုင်းတာလားချောညာဝင်သွားတာချောညာဝင်ယုံလားကြောင်ရတဲ့ကောင်းတော့ယုံလားယုံတယ်လားဝင်နေယူမစားဘူးလားစားလိုက်ပေါ့ဒီတော့ဘာဖြစ်သွားလဲဆိုရင်ဖွဲ့စည်းတိဆောက်ဖို့ပြောင်းသွားဘာပြောင်းသွားလဲဖွဲ့စည်းတိဆောက်ဖို့ဘာပြောင်းသွားလဲဖွဲ့စည်းတိဆောက်ဖို့ပြောင်းသွားโอเคဘယ်သူကရှေ့ရောက်လာလဲဆိုရင်ဒီလေးလူတွေတတ်မှတ်ထားတဲ့ခန္ဓာစိတ်ဘယ်လိုဖြစ်သွားလဲခန္ဓာစိတ်ဒီဝင်အဲ့ဒါဖွဲ့စည်းတိဆောက်ဖို့အမှန်လားအမှားမအဲ့ဒါဖွဲ့စည်းတိစောက်ဖို့အမှန်လားအမှားလားမခန္ဓာစိတ်ဝိညာဉ်ဆိုတာအမှန်လားအမှားလားမအမှန်အတိတ်တွေကဒီလိုပါစကားပြောမှားတာကိုဆိုလိုတာမဟုတ်ဘူးဦးစားပေးမှားတာကိုဆိုချင်တာခန္ဓာဟာလူရဲ့နံပါတ်1ဖြစ်နေတာပြီးတော့စိတ်ပိုင်းဆိုင်ရာကနံပါတ်2ဝိညာဉ်ရေးရာဆိုတာနောက်ဆုံးရောက်နေတဲ့အခြေအနေဒီဖွဲ့စည်းတိစောက်ဖို့အမှန်လားအမှားလားမအမှားတခါရနေတာအမှန်လားမအမှားရောဒီလိုအခုဝိညာဉ်ရဲ့သဘောတော်ကထိတ်ဆုံးရောက်နေတာနောက်ဆုံးရောက်သွားတာနောက်ဆုံးရောက်ဖွဲ့စည်းတိစောက်ဖို့အမှားပါလေကြောညာဝင်ပြီးသွားတဲ့အခါမှာလေရောက်သွားလေနောက်ဆုံးနောက်ဆုံးရောက်သွားတာဒါဆိုရင်ဘုရားမရှိဘူးဖြစ်ဘူးဆိုတဲ့သဘောကဘယ်ရောက်သွားလဲနောက်ဆုံးရောက်နောက်ဆုံးရောက်သွားတာဒါကရှိရောခန္ဓာဘယ်ကုန်ခုမေးပြစီစာတိဆိုတာခန္ဓာကိုပြောတာသာတိဆိုတာခန္ဓာလေးကိုစိတ်နဲ့မှတ်ထားလို့စိတ်ကိုပြောတာစိတ်
好，对吧？嘞，四，四个对吧？好了。现在嘛，三三 degree 四个。好嘞，三 degree 四个 ，OK。要么我来再给你写嘛写 ，OK。要么我来再给你写，你也不能够。Kemarau saya kini share ni le. Beja mungkin muda. Beja mungkin muda. Sari beri sebodi. Yang kini sedemikian. Yang kini lalu lalu. Cuma muka. Kedai. Kita soye. Zati begini sura. Karena aku biola sedih bau biola. Sedih. Karena aku biola sedih bau biola. Sedih. Kita soye. Sedih bau bau apa? Bau lalu. Yo cini biar saya dua dua bablu le, ambil dia. Macam siapa le? Macam zati sura, zati beri saya bawa dia. Karena bunga tu ga amau ni kame aku aku, cuma kane. Kane siha, amau ni tu masih benar tu amau nak. Teknologi dia ambil lah, kalau kontrol dia amau nak banyak, boleh jadi bom. Tarik. Tapi aku tengah sangat ni ni ada kane, mah. Mau ni juga, when time be, lojir ni aku mau mah tu dua ribu lah. Ia thora dah tu dua ribu lah. Ring ni biar dua ribu lah. Thora no, kau ni no. Boleh awak, awak bantu ye kah, awak bantu tu lah. Asal ye kah, tu apa tu lebih dah lah. Zul tu apa mau ni lah. Zul tu apa? Zati beri segala bosu dah. Atuin dega mau ni, segala. Ada boleh berapa le? Ada boleh berapa le? Zati beri sudah, ada boleh. Segala. Kena lah, segala boleh. เสด็จบ่อเสด็จบ่อครับมองนี่โอเคเว้ยติ้งเนี่ยขันดาวสาธิตปกติเสด็จบ่อว่ามองนี่ติ้งขันดาวว่าแบบเช่นไรโน้ตูเสียยันเนี่ยเพี้ยนไปแล้วเนี่ยเป็นอะไรเสียยันเนี่ยเป็นอะไรเสียยันเนี่ยเป็นอะไรเป็นคนไทยอ๋อสาธิตปกติเสด็จบ่อว่าเสด็จบ่อนี่มองนี่ขันดาวว่าจูเสียยันเนี่ยเป็นอะไรเสียยันเป็นอะไร สาธิตปุริเสด็จบ่าวสาธิตปุริเสด็จบ่าวเนี่ยขันดาวว่าตุเสียยันเนี่ยเป็นอะไรสาธิตปุริเนี่ยสั่งจะไปกับบาบกรีเลยวิญญาณบกรีเกล้าสุวิญญาณบกรีมองเนี่ยบกรีมองเนี่ยวิญญาณบกรีมองเนี่ยวิญญาณบกรีมองเนี่ยขันดาวว่าตุเสียยันเนี่ยเป็นอะไรตุเสียยัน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 เนี่ยเป็นเจ้าจีวิญญาณบกรีวิญญาณบกรีกับมองเนี่ยขันดาวว่าตุเสียยันเนี่ย อาจารย์น้าเลยสิจ๊ะสามีบริสุทธิ์ขันธ์อาบุญโยราหัวละดูมองมองเทกะมองในนี้เลยสิบเก็บจีอากูเปิดจีที่สาวผมอ่ะอัมมาลาอัมมาลาณสุวะจอยาวุ้ยปีตัวเด็กขามาเปิดจีที่สาวผมอ่ะอัมมาลาอัมมาลามาพี่ตัวเลยวันนี้เสกขันธ์อาบุญนะเสกวันนี้นะขันธ์สามสิบวิญญาณบาดบัวกันดูมองในนี้เลยมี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 
စစ်မှန်တဲ့အရာမလိုဘူးဆိုတဲ့ဘောကမောင်းနေတာဒီနားလည်းလားဒီနားလည်းလားဒါဆိုရင်လူဟာအခုပရစီတီဆောက်ကိုကြော်ညာဝင်ပြီးသွားတဲ့အခါဗာလေးကြော်ညာဝင်ပြီးသွားတယ်အဲ့ဒါလူဝိုင်းနားမဲ့ဘူးတေချာနာထောင်ထားတဲ့ဘက်ကဗာဝင်ထားတာလေကြော်ညာဝင်ထားတာအဲ့ကြော်ညာဝင်ထားပြီးနောက်ပိုင်းမှာပရစီတီဆောက်ပေါ်မှာဖြစ်နေတယ်မောင်းပါတယ်ဒီပိုင်းလေခန္ဓာစိတ်ကြီးအဲ့တော့ဘာသဘောကလူကိုမောင်းနေတော့တာလေအမီးမပြည့်ဘူးအမီးမပြည့်တဲ့သဘောဆိုတာဘုရားခင်ဘုရားခင်ဘုရားခင်ရှိဘလို့ဘလို့ဆိုတဲ့ဘောအကြောင်းလို့လူကဘာဖြစ်လာလဲအရလာလေမာနာအရလာလေမာနာမိခွန်းခုမိတရားစမာနာပဏ္ဏယောရှိခုမာနာကြီးရဲ့ဆိုတာတွေ့ဘူးလားမာနာကြီးဘူးလားမာနာကြီးဘူးလားကြီးဘူးလားကြီးဘူးလားအဲ့လိုပြောတာအဲ့ဒါ Google လေးကပြောတာအခုချိန်ဒီမှာတော့မသိဘူး။ကလောကတော့သူ့လုံစားစားနေရတယ်။အဲ့ဟုတ်ပြီ။အဲဆိုရင်ယောမဝရစာအန်ကြီးစနေနဲ့သုံးလို့ကြည့်ရအောင်။ယောမဝရစာအန်ကြီးစနေနဲ့သုံးရတယ်။ Every part A နဲ့ပတ်ဒီလိုဒီကိုကိုကြည့်ကြည့်ကြားတယ်လို့ယူနေချင်းပဲရာကင်းဒီလိုဒီလိုအာယုကြီးချင်းကိုဝေဖို့ဖြစ်နေကိုကိုလည်းမတော်စရာကြီးတာပါဒီကိုမရတော့ချင်းလို့ပြူတဲ့ဒီလိုရှိ
ပထမစကားလုံးကကြည့်တယ်တို့ဒီကိုကိုကိုချင်းတဲ့ဒီတိုင်းထက်ညွန်ကြွေးပါချင်းပဲပထမမာနာကပဲဆိုရင်ချင်းတဲ့နာတဲ့ညွန်ပြီးချင်းတဲ့နာတဲ့ညွန်ပြီးတဲ့နာဥပမာဆိုတော့ကိုက50ရှိတယ်ဘာလို့ရှိ50လောက်ရှိတယ်50ခင်တာဘာလို့ဖြစ်လို့100လောက်ရှိတယ်တကယ်အစ်အမှန်ရှိတာဘာလို့လောက်50လောက်ချင်းလဲ100လောက်အဲ့ဒါအချက်မာနာမာနာလို့ခေါ်လဲ အမှန်တော့ကိုလဲအမှန်တော့ကိုလဲအမှန်တော့ကြည့်တယ်မာနာကြည့်တယ်သူ့လောက်ဘယ်သူမှမပြတ်သူ့လောက်ဘယ်သူမှမမှန်ဘူးသူ့လောက်ဘယ်သူမှမတော်ဘူးအမှန်တော့လဲအောက်မှာထပ်ပြောတယ်ဟောပြီနော်ကိုလျောက်ပတ်စွာထင်ရမည်ကြောင့်ဘယ်လိုလျားမည်ကြောင့်ကိုလျောက်ပတ်စွာထင်ရမည်ဒါကြောင့်တော့ဘယ်လိုလျားမည်ကြောင့်ကိုလျောက်ပတ်စွာထင်ရမည်ကြောင့်ဒါဆိုရင်လျောက်ပတ်စွာမထင်တတ်တဲ့လူရောရှိလား အောက်ကြနေတဲ့လူရှိလားအောက်ကြနေဆိုနေကြတဲ့လူပြောတာမဟုတ်ဘူးကိုကရှိတာက50တကယ်ရှိတာပြောလဲမှန်ပါဗျာဒါပေမဲ့အောက်ကအောက်ကြနေတဲ့ကိုလျောက်ပတ်စွာမထင်တတ်တဲ့လူက30တကယ်တမ်းရှိတာပြောလဲမဟုတ်ရှိတာလဲ50ကိုထင်တာက50ပါဘာမှလုပ်နိုင်မှာမဟုတ်ဘူးဒါကြောင့်ပြန်ကြောင်းတဲ့တော့မဆုံးပါဘူးဘာမှနှုတ်ဆက်ပဲပြင်ထပ်တတ်လက်ပါဘူးဟုတ်ကဲ့အာဟာဘာလို့လဲဘာလို့ဆောင်းရှိဘာလို
อ้าวมานะอ้าวจ่าเลยอ้าวมานะบาเลอ้าวมานะอ้าวมานะไม่ใช่หรอกแล้วสรุปไอ้หลูตัวไปแล้วมาด่าด่าดิไม่ใช่ด่านี่ก็ไม่รู้เนี่ยเส้นที่ด่ามาเลยมั้งไม่เต็มหัวบาลูจังโอเคอะอ้าวมานะตอดๆล่ะไม่ตอดกูไม่ตอดกูมันได้เหมือนกันล่ะเหมือนกันเออเอาเดี๋ยวตัวเต็มแล้วเนี่ยตัดต่อมาแล้วไม่เต็มหัวบาลูจังอ้าวมานะเลยอ้าวมานะว่าจ่าอ่ะถ้ามานะจ่า นี่เอ้าเราบารมีมาเราก็สังหารเราได้ทีเดียวเอ๊ะกว่าจะได้เอาไปเนาะเมียกูอ่ะตั้งยันซาถาไว้ชื่อเนี่ยเอ๊ะดังนั้นล่ะบารมีอะไรอัจฉริยะเต็มไปเลยเอ๊ะไม่ได้พูดกับบารมีอัจฉริยะบารมีอะไรอ้าวบารมีอะไรบารมีอยู่ชื่อเนี่ยบารมีอาจารย์คนนั้นเลยสิเสียแต่บัวตัวว่าอยู่บนเมาส์เนี่ยแม่ขาบารมีบัวตัวว่านั่นเต็มเลยบารมีมันพิมพ์กูสุดละเปียบารมีกูสุดเลยเด็กอ้าวเปล่ามาหน้า เราก็มาเรียนรู้ภาษาไปสิกูกูชี้เลยทิ้งจีนเลยกูกูเอาใจไปเจ้าไอ้มาหน้าเรียนรู้เลยเด็กเด็กบาร์บอสบอกว่าเลยสี่เลยเพื่อสิ่งที่สับปะมาละมาละการจำมันดูดูภาพเพื่อสิ่งที่สับปะมาเอออกมาเต็มที่พยายามชีวะกูด้วย จนเราจะมาบาดาเดียวเป็นเราเจนนายบาร์เรลูเบจุยจ่อจนเราจะมาบาดาเดียวไปแล้วกันชันบาร์เรลูเบจุยจ่อจนเราก็แก้กุลลุกเอาเด็ดน้ำได้คู่กูชาตุยบาบีลูเบจุยจ่อจุยจ่อเราสองกูเราประตูมาเข้าในเชิงมุ่งเจนนายบูลูเบคันยูคันยูตัวบาดาโบยมองในเจนนายตัวเลยสิ่งที่โบยมองในเจนนายตัวเลยดูกูเกิดยังสาระดูกูเกิดยัง ซาดูกูเกิดอะไรซาดูกูเกิดเป็นลูกนี้อะไรดีอ่ะตัวไอ้วัดเดียร์นี่อะไรอันนี้อะไรเนี่ยตัวไอ้อะคูชินิกูจีแล้วบ้ามาซาดันเยสิดันนี่ชัชสุราชินเองเข้าไปเนาะซาดันโมพยานี่เนี่ยกูเกิดตัวสิมาเพื่อสมุชเลชินเองนกบัตรเลชินเองเปื่อยเลชินเข้าไปเนาะสรุปตัวสิมาอะคูชินิกทำไมตัวไอ้พยานมาบุเรศซาดันอันที่เล่นจริงอย่างนี้กูเกิดดูชิบุระชิบุระชิระ ชีลาชีลาชีลาที่เล่นจริงอย่างนี้กูเกิดดูแล้วนอกจากนี้ก็ตัววัยที่กูเกิดเป็นชีบุระแต่นี่ยามเนี่ยเพลย์ลูซิ่งเพลย์ลูตัวบอยมองในเชิงของขยันเลยเส้นตัวบอยมองในเชิงของขยันเลยดูอ้าวดีประตูตัววัยที่กูเกิดนะแล้วก็เกิดอะไรนะเกิดอะไรสุดเลยเรียบร้อยเนี่ยเจ้าหน้าที่มาเลยสุดเต็มกูพยายามจะเขียนยืดชีวะมาทายาเลยเจ้าหน้าที่เวจ้าแล้วกู ดูผมพยายามจะเขียนชาวราเนี่ยใส่เนี่ยเจ้าหน้าที่เวจ้าอ้าวกูเนี่ยดูผมพยายามจะเขียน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 ดูผมพยายามจะเข
Yeah, yeah. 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 Yeah, y
차오라 강다 땅아오 치며 후회 진술을 합니다. 아멘. 가정으로 표현해. 대표야 후회 진술아. 후회 진술아. 차오라 강다네 사이네. 차오라 강다네 사이네. 누구죄? 누구죄? 야르킨 예 아찬시 지대. 야르킨 예 아찬시 지대. 아소리 니 나래가? 아쿠 루리 아로하. 왜요? 세트 번에 대신. 세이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 
ไม่ใช่ไอ้เจ้าเปลี่ยนมีหลังนะเอาล่ะครับสามวันผีแล้วมาเจอยังไงโอเคยืดยาชิดาไม่ใช่น่ะใช่ยังไงใช่ไหมเนาะใช่เนาะใช่ไหมเนาะใช่ไหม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 အဲ့ဆိုရင်အတင်ခုကြားရတဲ့နောက်ဘက်တော့ပြောလို့ပို့လဲစင်စင်အောင်မင်းကိုပို့တယ်အဲ့ဒါမှတင်ဟာမင်္ဂလာရှိခဲ့လို့ဖြစ်လာကြားယုံနဲ့မင်္ဂလာရှိတယ်ပြောလာစင်ချင်အောင်မေးတဲ့ဆိုမင်္ဂလာရှိတယ်စင်ချင်အောင်မေးစင်ချင်ရင်မေးခွန်းထွက်လာဘာထွက်လာလဲမေးခွန်းထွက်လာလဲနောက်ဘက်တော့ကိုတင်စင်ချင်ရင်ဘာထွက်လာလဲမေးခွန်းထွက်လာအဲကြောင့်ပြောတာနောက်ဘက်တော့ဆိုတာစာအုပ်လာပုတ်ကူလားပုတ်ကူစာအုပ်လို့ပြောတော့မှလည်းတဝက်ပဲမှန်နဲ့ဘာလို့ပြောရလဲပုတ်ကူလို့ပြောတယ်ပုတ်ကူအကြောင်းကိုတင်စင်စားမေးခွန်းကြည့်ပဲတိမရပါသေးတာတည်တဲ့အချိန်မေးဖို့လေ။ဟောအချို့ကိစ္စတွေကအသက်ရှင်တဲ့ကာလမှာနားမလည်ဘူး။အပေါ်ရောက်တော့မှနားလည်ပါတဲ့ကိစ္စလေ။မေးဖို့ရှိတယ်။ဟင်အဲ့တော့ဘုရားဥပဒေလျှောက်ပြီးမမေးပါနဲ့။ Okay ။အာရမလူပင်ပင်နာမယဘာခေါ်လဲကောင်းလို့ဘုရားဥပဒေလျှောက်ပြီး Okay ။ဒါဆိုရင်လောကဘက်ကရောက်စီရမယ်ဆိုတာမျိုးဖြစ်နေတယ်။အာမင်။